ညာပါကင်မှာနော်ပါကင်ကိုပိတ်ရတယ်ပြီးရင်စမ်းကျင်ဘက်ကိုချိုးတယ်ချိုးပြီးတော့ဘယ်ဘက်မှန်ကြည့်တယ်ရှင်းတယ်ဆိုရင်ညာဘက်ဘက်မှန်ပြန်ကြည့်မယ်ပြီးရင်ရှေ့ကားရဲ့မီးလုံးနေရာတိုင်ကိုကြည့်မယ်တိုင်ကိုကြည့်တိုင်ကိုမြင်ရက်မယ်နည်းနည်းလေးတို့ရပြီပြီးရင်ဘာလုပ်မလဲဆရာတိုင်းပြန်သိမ့်မယ်အကုန်လုံးပြန်သိမ့်အကုန်ပြန်သိမ့်ပြီးတော့အားထိုးမယ်ဆုပ်ဆုပ်ရင်းနဲ့ညာလွတ်ရင်ဘယ်ကြည့်မယ်ညာကိုလွတ်အောင်မယ်ညာလွတ်ပြီဆိုဘယ်ကြည့်ဘယ်ကြည့်အဲပြီးရင်ညာပြန်ညှိဘယ်လွတ်ပြီဆိုညာပြန်ညှိမယ်လေဘယ်ညှိအဲလေဘယ်ညှိသွားပြီလေဘယ်ညှိရင်ဆရာတိုင်းဖြောက်ဝင်သွားဖြည်းဖြည်းချင်းပါကြပါနော်